မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအစိုးရပေါ်မချေနှက်ချက်တွေရှိနေတဲ့ပြည်သူတွေဟာဘကဘတွေရဲ့လူထုတိုက်ပွဲနည်းအတွက်အကောင်းဆုံးသောပြစ်မှတ်ဖြစ်လာခဲ့တယ်။ဒါကြောင့်1988ခုနှစ်ဟာတက်မတော်ဘက်ကကြည့်ရင်တော့ဘကဘတွေမြို့ပေါ်မှာစူပူမှုဖြစ်အောင်လုပ်ပြီးနေဆက်မှာတိုက်ခွတ်ဖော်နေတာလို့ယူဆလို့ရနေခဲ့ပါတယ်။